อะตูกะโดอะปะเชเบอร์ปูบะเจโฮอะเซมันนองเดอะปาเคเจโบอะเทมซอดวยฮงนองราติเบียเดเฮโฮโซมาเลยชิมายาออจันซาจะไปขยาออชิมาเตคริวันจันอคันจินเฮอังเอคุเนโทคาเฮโรเมนจีติมาทุปิญญาชิโลโกมะเทมชาขอล้วยเจโกทวนตออเชิงกาละโกเสเสเมียนปิมาเตนุตวาล้วยโทตงเอโกโจซาชาจาบาด้วยเหลงัดทันตุเปลี่ยนลาล้วยงาแลโทตงเอโกผู้ด้วยปูซอยะอองจ้าเปียวจะบาหุมาท้าหลอมุเลเป็ดเหลียวโตสีถุเลยอคันเงงาโทเสียรุกะเลยโปรเฟตอูยีทาตออัจฉะหูมุกาโอยูตะปีเป็ดเหลียวอโซยะตอยูตะญุตุตวนตินตินญุเงญญุยอมะหุอะจ้อมุกางาอิหลูโรงาอิหลูสุอิเตละอะญูโกอโซยะตอทะคินติเต็งอะเท้มาปอท้วนตอมุละตันဟုတ်ကြံကြံလာရှိပါ၏ထိုကြောင့်ယူရပြီပက်လေမျိုး၌ခွတ်တော်ကိုဖွားမြည်ရပါလိမ့်မည်ဟုမင်းကြီးအားပြန်ကြားလျှောက်ထားကြ၏အငယ်တမယူရပြီပက်လေမျိုး၌ဖေရိုမင်းကြီးလက်ထက်ယေရှုသည်ဖွားမြည်ခြင်းကိုခံတော်မူပြီးမှမာကုပညာရှိတို့သည်အရှိပြီကယေရုရှလင်မြို့သို့ရောက်လာကြသည်ယခုဖွားမြည်သောယူရရှင်ပင်သည်အပေမှာရှိတော်မူသည်အရှိပြေ၌ပြည့်ကျယ်ကုန်ငါတို့မြင်ရသည်ဖြစ်၍ဖူးတွေ့ပူဇော်ခြင်းဟာရောက်လာပြီဟုမင်းများပြောဆိုကြ၏ဖယားတခင်ရဲ့အကုန်ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်အရင်လကလည်းနိုဝင်ဘာလထဲမှာကျွန်မဝင်ဟသွားတဲ့အစစ်လေးဟေရှာယနာကတိကျအခန်းကြီး1အငယ်18ထာဝရဖျားမိန်တော်မူသည်ကလာကြတရားစင်ကြကုန်အံ့တင်တို့အပြစ်တင်နေတော့အရှင်ရှိတော်လဲမိုးပွင့်ကဲ့သို့ဖြူလိမ့်မည်ဂတိပါနှင့်မြနေတော်လဲသုံးမွေကဲ့သို့ဖြူလိမ့်မည်တတိအခန်းကြီးအငယ်လေးလူအပေါင်းတို့သည်ကဲတင်ချင်းတို့ရောက်၍တမန်တော်ကိုသိစေခြင်းဟာဖျားသခင်အလိုတော်ရှိ၏ရစီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေ။နော်။ဘုရားသခင်ရဲ့အကုန်ကြီးဆိုတော့ကိုအထူးပဲချီးမွမ်းပါရယ်။ဘုရားသခင်ကောင်းမြတ်လို့ဒီနေ့ကျမတို့ပြန်တွေ့ခွင့်ရှိပါရယ်နော်။ကျမလည်းဧဝံဂေလိခရီးစဉ်မှာဒီကယုံကြည်သူများရဲ့ဆုတောင်းပေးခြင်းကြောင့်ကျမလည်းအောင်မြင်စွာနဲ့ပြန်ရောက်ရှိလာပါရယ်။ဘုရားသခင်ရဲ့အကုန်ကြီးဆိုတော့ကိုအထူးပဲချီးမွမ်းပါရယ်။ဟာလေလုယ။ဟိုရောက်တဲ့ခါမှာဘုရားသခင်ရဲ့ကြီးစုတော့ကိုအထူးပဲချီးမွမ်းပါတယ်မလေးရှားမှာနေတော့ကကျမလက်ထပ်ပေးတဲ့အိမ်ထောင်ဖက်တီလဲလေးငါအိမ်ရှိပါတယ်ဘုရားသခင်ကြီးစုတော့ကြောင့်တချို့လဲသားသမီးတွေလေးယောက်ထွန်းကားကြတယ်တချို့လဲသုံးယောက်ထွန်းကားကြတယ်တချို့လဲနှစ်ယောက်ထွန်းကားကြတယ်နော်သူတို့သားသမီးတွေတောင်မှကြောင်းတက်နေကြပြီဘုရားသခင်ကြီးစုတော့ကိုအထူးပဲချီးမွမ်းပါတယ်ပြီးတော့အရင်နှစ်ကျမသွားတဲ့ချိန်မှာသူတို့ကိုပြောထားတယ်လူများလာတဲ့အခါမှာစိတ်မငြိညွတ်တဲ့အချိန်တွေလည်းရှိမယ်ကောင်းတဲ့လူလည်းရှိမယ်မကောင်းတဲ့လူလည်းရှိမယ်ပါပဲဖြစ်ဖြစ်စိတ်မကောက်ကြနဲ့နော်အသင်းတော်မှာစိတ်မကောက်နဲ့နော်လို့ကျမပြောထားတယ်ဟာလေလုယအဲ့ဒါကိုကျမလည်းမဖတ်မိတော့ပါဘူးဒါပေမဲ့ယုံကြည်သူတယောက်ကတက်တည်ခံတယ်ဘလို့တက်တည်ခံလဲဆိုတော့ဆီယမကမတစ်ကလာတော့ကအဲ့လိုမပြောထားခဲ့ဘူးဆိုရင်ငါစိတ်ကောက်ပြီးတော့ဘုရားကျောင်းပြန်မလာဘူးအကျောင်းကြီးပေါ်လာပါလေနော်စိတ်ကောက်ပြီးဆိုတော့ခမည်းရဲ့ကောင်းကြီးမင်္ဂလာကိုကန်ထဲလိုက်တာနဲ့အတူတူပဲလို့ပြောခဲ့တယ်အဲ့ဒါကြောင့်ကျွန်မစိတ်မကောက်ပဲမနေတိခံရတယ်လို့သူကတက်တည်ခံလာတယ်ဘုရားရှင်တော်ပုံချပါစေဟာလေလုယฮาเลลูยาယုံကြည်သူများဟာတီးခံဖို့ခွန်လို့ဖို့နော်ဒီစာမီးပွဲကိုခဏခဏဖြေရတယ်နော်စာမီးပွဲမဖြေဘဲနဲ့ဘယ်သူမှအောင်မြင်ချင်မရပါဘူးဘုရားရှင်တာဝန်ပုံကြည့်ပါစေပြီးတော့ဘုရားသခင်ရဲ့အကုန်ကျေးဇူးတော်ကိုအထူးပဲချီးမွမ်းတယ်အင်တန်ယာရောက်ဆူတောင်းတဲ့နှစ်ရက်နဲ့မပြီးနိုင်ဘူးအဲကျွန်မအဖေရဲ့ယွာကကျွန်မယွာပေါ့တကယ်ညီကောင်မအရင်ချာတွေကတော့72အိမ်လောက်ရှိတယ်သူတို့ဒီလိုပဲတားစီပြီးအိမ်ဝယ်ကြတယ်သူတို့အတွက်ဘုရားသခင်ဖြစ်စင်ပေးတဲ့အတိုင်းပဲနော်တအိမ်ပြီးတအိမ်တအိမ်ပြီးတအိမ်ဝယ်ပြီးတော့သူတို့ပဲတရက်ကွက်လုံးဟိုဖက်လန်းရောဒီဖက်လန်းရောအကုန်လုံးနေကြ
ပြီးတော့ကျမအမေဖက်ကပြီးတော့တခြားဆွေရင်းမျိုးရင်းတွေကတော့ပေါင်းရင်တော့18အိမ်လောက်ရှိတယ်ဒါပေမဲ့တခြားမင်းတက်တင်နဲ့ပြန်ပေါင်းရင်တော့အိမ်ချင်း20ကျော်လောက်သူတို့နေပါတယ်တချို့တိပြင်းအဲ့ဒီအတင်းတော်မှာမပါဝင်ဘဲနဲ့ဆက်ခွာပင်းအတင်းတော်မှာပါဝင်တဲ့တိပြင်းမင်းတက်တွေလည်းရှိပါတယ်ပြီးတော့တခြားဒီမင်းတက်အတင်းတော်တွေလည်းတည်တန့်ရှိပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်အဲ့မှာဝင်ခါတယ်တတိခါနဲ့တနင်္ဂနွေညတနင်္ဂနွေနေ့မှာတို့တခါပဲဝတ်ပြုတယ်ကျွန်တော်တို့လည်းတခါဝတ်မပြုဘူးတို့ကဒါနဲ့စနေညမှာတော့မအိပ်နိုင်ဘူးအိပ်ချင်လည်းမအိပ်နိုင်တော့ဘူးဒါပေမဲ့ဘုရားသခင်ကမနေ့ပြန်ကြီးမားတဲ့အမှုပြုဖို့ရအတွက်တို့ကပေါ်ပြလာတဲ့ခါမှာလုတ်ဆောင်နိုင်တဲ့ခွင့်ဘုရားသခင်ကပေးတယ်ဘုရားရှင်တိုင်းပုံကြည့်ပါစေပြီးတော့တနင်္လာနေ့မနေ့ပြန်လာမယ့်အချိန်မှာကျမညီမတို့ကျမညီမအိမ်မှာဘာတွေရှိလဲဆိုတော့အသက်ရှင်တဲ့အပင်လေးတွေရှိတယ်သူတို့လေရုပ်တုကိုးကွယ်တဲ့လူတွေခါတဲ့အပင်တွေအသက်ရှင်တဲ့အပင်တွေနော်အတုမဟုတ်ပဲနဲ့ဟိုရေလုံးပြီးတော့အသက်ရှင်တဲ့အပင်တွေကိုသူတို့ခါတယ်အဲ့ဒီအပင်တွေကိုသူတို့လေဒီလိုຫນွယ်တွေနဲ့အိမ်ထဲမှာဒီလိုတွားခိုင်းတယ်နော်ပြီးတော့ဂျိုတွေလည်းသူတို့အိမ်ထဲမှာထားတယ်နော်မနစ်ကမရှိဘူးအဲ့ဒီဟာတွေကဒါနဲ့ကျမပြောတယ်၃ခါလောက်ကျမပြောတယ်ဒီဥစ္စာတွေကဝိညာဉ်ဆိုးခုံလုံးနဲ့ဟိုအရာဝတ္ထုတွေဖြစ်တယ်ဝိညာဉ်ဆိုးခုံလုံးနဲ့ပစ္စည်းတွေဖြစ်တယ်မထားနဲ့အမြန်ဆုံးပစ်လိုက်ပါလို့ကျွန်မပြောတယ်အေးပစ်မယ်လို့မပစ်ဘူးသူကဒါနဲ့ပြန်လာမယ့်မနေ့မှလည်းဝိညာဉ်တိုက်ပွဲလုပ်ပြီးတော့သူတို့အိမ်ထဲကပစ္စည်းအကုန်လုံးသွားထုတ်ပစ်လိုက်တယ်ဟာလေလုယာဘာဖြစ်လို့လဲကျွန်မတို့အယုံကြည်သူတွေကနော်ဝိညာဉ်ပညာမရှိတဲ့အတွက်ကြောင့်ခံကြတဲ့အရာတွေအများကြီးရှိတယ်နော်ခံကြတဲ့အရာတွေအများကြီးရှိတယ်ဝိညာဉ်ပညာရှိရမယ်လို့ကျမ်းစာကပြောပါတယ်ထိုဖျားရှင်တဲ့ပုံချေပါစေဒီမှာထိုကြောင့်ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စိတ်စိတ်မြင့်မြင့်ကျင့်ဆောင်မြင့်အကြောင်းသတိပြုကြလော့ယခုနေ့ရက်ကာလတို့ဒီဆုံးယုတ်တော့ကြောင့်အချိန်ကာလကိုရွေးနှုတ်ကြလော့ကျွန်တော်တို့လောကပညာရှိဖို့အင်မတန်မှလိုအပ်ပါတယ်အမေရိကန်မှာလောကပညာရှိမှလည်းလဆာကောင်းကောင်းရတဲ့လုပ်ငန်းခွင်မှာကျွန်တော်တို့လုပ်လို့ရပါတယ်ဒါပေမဲ့လောကပညာရှိပြီးမှဝိညာဉ်ပညာမရှိရင်ဝိညာဉ်လောကမှာကျွန်တော်တို့ကဆုံးရှုံးခြင်းများစွာကျွန်တော်တို့ကခံစားရမှာဖြစ်ပါတယ်ကျမတို့ကောင်းတင်နိုင်ငံမသွားသေးတဲ့အချိန်မှာဆိုရင်ရုပ်လောကနဲ့ဒီရုပ်ခန္ဓာကိုနဲ့ဝိညာဉ်ကအမြဲတမ်းဆက်သွယ်နေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အိမ်ထဲမှာလည်းမရှိအပ်တဲ့ယုံကြည်သူရဲ့မိသားစုထဲမှာမရှိအပ်တဲ့ပစ္စည်းတွေကိုပတ်စံအကုန်ခံပြီးတော့မဝယ်ထားဖို့ကျွန်မလည်းတို့ကိုပြောခဲ့ပါတယ်။ဘုရားခင်ဂျေဆုတော်ကြောင့်ကြံ့ကြံ့မာမာပြန်ရောက်လာတဲ့ပြန်လာတဲ့ခါမှာလေစိတ်မှာကျွန်မပစ္စည်းကအိတ်ကလည်းနဲ့ကြီးတဲ့အတွက်ကြောင့်ကျွန်မအိတ်ကိုပြန်ရှာတဲ့အိတ်ကတို့ပြောတဲ့ဂိတ်မှာပြန်ယူဖို့ဖြစ်တော့မြန်မြန်လေရင်ထက်ကနေထွက်လာပြီးတော့အိတ်ထားတဲ့နေရာကိုကျမရှောက်သွားလိုက်တယ်ရှောက်ပြီးတော့ကျမအစ်ကိုပြန်ယူတယ်လူတယောက်ကိုကျမမမြင်ဘူးကျမနောက်ကိုလူတယောက်ကလိုက်လာတယ်လိုက်လာပြီးတော့ဘာပြောလဲဆိုတော့ကျွန်တော်တို့ဆိုင်မှာဆရာမပိုက်ဆာမဲတဲ့ကျွန်တော်တို့ဆိုင်မှာမုံစားပါအောင်လို့လာပြောတယ်ဟာလေလုယာဘုရားသခင်ကုံကျေးဆိုတော့ဘာသူပဲချီးမွမ်းပါတယ်နော်လူတလောက်လေရင်ပေါင်းညောင်းများစွာထွက်လာတယ်နော်ဆိုက်လာတာအဲ့ထဲမှာလူမြောက်များစွာလက်လျင်ထက်ကနဲ့ထွက်လာတဲ့ချိန်မှာကျမကိုကောင်းကောင်းမှတ်မိတဲ့လူတယောက်ကိုဖယားသခင်ပြင်ဆင်ပေးပါတယ်။ကျမလည်းပိုက်ဆံနေပါတယ်နော်။ဒါကြောင့်ဖယားသခင်ကလေစိတ်မှလည်းကျမတို့ကိုကြွေးချင်တဲ့ဖယားဖြစ်တယ်။ဟာလေလုယာ။ရောက်တဲ့နေရာတိုင်းမှာကျမတို့ကိုကြွေးချင်တဲ့ဖယားဖြစ်တယ်။ရှိတဲ့နေရာတိုင်းမှာကျမတို့ကောင်းချီးပေးချင်တဲ့ဖယားသခင်ဖြစ်တယ်။ကိုဖယားရှင်တပည့်ပုံကြည့်ပါစေ။ဟာလေလုယာ။ဒီမှာဆုတောင်းပေးတဲ့ယုံကြည်သူတွေကိုလည်းအင်မတန်မှကျွန်မကျေးဇူးတင်ပါတယ်နော်တကယ်ပဲကဲတင်ချင်းစိတ်ချမှုရပါလေလို့ပြောတဲ့လူလည်းလူ၃ယောက်တော့ရှိပါတယ်ဒါပေမဲ့တခါတလေလူတွေကအုံထောင်းနဲ့လက်ခံတဲ့ချိန်လည်းရှိတတ်တယ်နော်နှလုံးသားနဲ့လက်ခံတလားအုံထောင်းနဲ့လက်ခံတလားကျွန်မကအဲ့ဒါဆက်ရင်တွက်လို့မရဘူးဖယားတစ်ခင်နဲ့တို့ဆိုင်မှာဖြစ်တယ်ဟာလေလုယာကဲဖျားရှင်တပည့်ပုံချပါစေဒီနေ့နှုတ်ကပတော်ဝင်ဟာခွင့်ရတဲ့အတွက်ကြောင့်အင်မတန်မှဝမ်းသာပါတယ်နော်လုံးခဲ့တဲ့နှစ်ပေါင်း2000ကျော်တုန်းကဒီချိန်မှာယူဒပြည်မှာအင်မတန်မှလူတွေစိတ်ထုတ်ရှားတဲ့အချိန်ဖြစ်ပါတယ်နော်အင်မတန်မှလူတွေစိတ်ထုတ်ရှားတဲ့အချိန်ဖြစ်ပါတယ်နော်ဘယ်သူတွေစိတ်ထုတ်ရှားတယ်လဲဆိုတဲ့ခါမှာအရှိတိုင်းပြည်မှာရှိတဲ့ပညာရှိတွေန
เนาะปัญญาရှိดิมีนักขัดปัญญาရှိดิสိတ်หลุช้าไปတော့มาโอ้ทะคินมวยพွားลาบีกติดอนะสัสไสเนเกเตนชินเยชูคริสต์มวยพွားลาบีเมเชียมวยลาบีโลตีပြီးတော့စိတ်หลุช้าสวาเนตู้โกพูด้วยบ่อย่างโดอไตอะชิไตปีกันเนฉิแตลาจาบาเรအဲ့ဒီချိန်မှာပဲတစ်ချိန်တည်းမှာပဲတိုးထင်းဒီကိုလဲဖယားသခင်ကအကောင်းတမန်နေစီလွတ်ပြီးတော့မှတင်တို့ကိုစီးရချင်းတဲ့ကနဲ့ကဲတင်ဖို့သခင်ကြွလာပြီးမေရှိယကြွလာပြီးလို့ပြောတဲ့ခါမှာတိုးထင်းဒီလဲစိတ်စီးရချင်းကနဲ့လွတ်မြောက်ပြီးတော့မှစိတ်ထုတ်ရှားပြီးဝမ်းသာတဲ့ချိန်ဖြစ်ပါတယ်တို့ဖယားရှင်တပည့်ပုံကြည့်ပါစေအဲ့ဒီဝမ်းမြောက်ခြင်းတည်င်းကိုပေါ်ပြနေတာကဘသူလဲဆိုလို့ရှိရင်ဖယားသခင်ပဲဖြစ်ပါတယ်ဟာလေလုယာအဲ့ဒီချိန်မှာကျမတို့ကအများကြီးသတိထားဖို့ကပါလဲဆိုတော့ဟေရုမင်းကြီးကတော့သူ့ရဲ့တိုင်းပြည်မှာသူ့ရဲ့နန်းတော်နဲ့မဝေးတဲ့နေရာမှာကယ်တင်ရှင်သခင်ယေရှုမွေးဖွားလာတာဒါပေမဲ့သူကတော့မာမာနရှိတဲ့အတွက်ကြောင့်တကယ်ပဲငါဆိုတဲ့မာမာနရှိတဲ့အတွက်ကြောင့်ကယ်တင်ရှင်ယေရှုဟာသူ့နှလုံးသားထဲမှာမမွေးနိုင်တော့ဘူးနော်မမွေးနိုင်တော့ဘူးဟိုးအရှိတမ်းပြအဝေးချင်းမှာရှိတဲ့လူတွေကတီးပြီးတော့တခင်ယေရှုရဲ့ကြဲကိုမြင်ပြီးတော့လိုက်လာကြတယ်။ဒါပေမဲ့ဟေရိုမင်းကြီးကတော့မတိလိုက်ရဘူး။ပြမမွေးတာလဲတေချာကြည့်ပြီးတော့ငါ့ကိုပြန်လာပြောကြပါ။ပက်လေမျိုးကိုသူတို့ကိုစီခွတ်လိုက်။ပက်လေမျိုးမှသွားပြီးတော့ယူရပြီးပက်လေမျိုးနော်။ယူရပြီးပက်လေမျိုးမှမွေးနိုင်တယ်။ပြမမွေးမလဲ။ဟေရိုမင်းကြီးကသူ့ပညာသူ့ရာထူးသူ့သူ့ရဲ့အတတ်ပညာအသိပညာကိုအားကိုးလို့မရတော့ဘူးနော်သူ့ရဲ့ရာထူးကိုလူမယ်လို့ထင်ပြီးတော့မှသူကစိုးရင်တုန်လှုပ်နေတဲ့အချိန်မှာဘယ်မှာမွေးမလဲပညာရှိဘာပဲပဲပညာရှိတွေစီမှာဟေရုမင်းကြီးသွားတယ်ဆိုတဲ့ခါမှာကျမ်းစာပညာရှိတွေစီမှာသွားပါလေဖျားရှင်တပည့်ပုံကြည့်ပါစေဒါကြောင့်ကျမတို့ကျမ်းစာဖတ်ဖို့လိုလားမလိုဘူးလားလိုလေအသက်50ရှိပြီတခေါက်မှကျမ်းစာမဖတ်သေးဘူးဆိုရင်ကောင်းကြီးကအများကြီးလွန်သွားပြီဆိုတာကိုကျမတို့ကသိဖို့လိုပါတယ်ဖျားရှင်တပည့်ပုံကြည့်ပါစေအသက်60ရှိပြီအနည်းဆုံး6ခေါက်တော့ဖတ်ဖို့လိုပါတယ်အသက်50ရှိရင်အနည်းဆုံး5ခေါက်တော့ဖတ်ဖို့လိုပါတယ်ဟာလေလုယာအသက်40ရှိအနည်းဆုံး4ခေါက်တော့ဖတ်ဖို့လိုပါတယ်ကျမတို့ကျမ်းစာတော်မှမဖတ်ဘဲနဲ့ခရစ်ယာန်ဘာလို့ကျမတို့ဘယ်လိုလုပ်ပြောမလဲစာတန်တော်မှကျမတို့ကိုဟာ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 လို့ညီမဖြစ်ပါဘူးဒါကြောင့်ကျမတို့အသက်တာမှာကျမ်းစာဖတ်ဖို့အင်မတားမှအရေးကြီးပါတယ်တင်ဒီမနေ့ကျမ်းစာဖတ်တဲ့လူယေရှုပြုပြီးတော့လက်ဆောင်ပေးပါဒီမနေ့ကျမ်းစာဖတ်တဲ့လူအာလလောယာဘုရားရှင်ကောင်းချီးပေးပါစေခရိယန်အိမ်တိုင်းမှာအဝတ်အစားဟဟလေးမဝယ်ခင်မှာကျမ်းစာဥဝယ်ရအောင်ဟာလလောယာတခြင်းစာဥဝယ်ရအောင်ဟာလလောယာကျမတို့မနေ့ပိုင်းမှာကော်ဖီပွင့်ပွင့်လေးဖြော်ပြီးတော့မတော့ခင်မှာဘုရားကိုအရင်ဆုံးချီးမရအောင်ဟာလလောယာကျမတို့အစာရှောင်ပြီးတော့သူများလိုရက်ပေါင်း40ရက်ပေါင်း30ဆိုမတောင်းနိုင်ရင်တောင်းမှမနေ့ကော်ဖီမတော့ခင်ဟာလေလုယာဟာလေလုယာဖယားသခင်ကိုကျမတို့ဦးစားပေးကြရအောင်ဟာလေလုယာဖယားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားတော်ကိုရှေ့ဦးစွာရှာကြတော့နောက်မှထိုရာများကိုထပ်၍ပြီးတော်မူလတ္တကျမတို့ကဖယားရဲ့နိုင်ငံတော်ကိုမရှာဘူးမရှာဘူးနော်တရားဟောရင်လည်းဟိုးအရင်တော့ဟာပြန်ပြောတယ်မနေ့ကဟောတဲ့ဟာပြန်ပြောတယ်အလို့ပြန်ပြောတယ်ဒီနေ့ပူပူနွေးနွေးရှာဖို့ဘုရားခင်အလိုတော်ရှိတယ်ဟာလေလုယာဒီနေ့ပူပူနွေးနွေးကျွန်တော်ထမင်းစားခဲ့တယ်မဟုတ်လားဘကခင်းစားလည်းပူပူနွေးနွေးပဲစားချင်တယ်လေမနေ့လုံးကအဖောင်းကိုရခဲတစ်တားထဲမှာထားပြီးတော့ကျွန်တော်တို့ကမစားချင်တော့ဘူးနော်ပူပူနွေးနွေးပဲကျွန်တော်တို့စားချင်တယ်ဒါကြောင့်နှုတ်ကပတ်တော်လဲသူများအတက်မဖတ်ပဲကိုအတက်ကျွန်တော်တို့ကဖတ်ရမှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဖယားသခင်ရဲ့ကြီးစွာကိုရည်တွက်မဲ့ချီးမွမ်းမဲ့ဆိုတော့ဖယားနိုင်ငံတော်ကိုကျွန်တော်တို့ပထမဦးဆုံးကိုးပိုင်ရှာရမှာဖြစ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒီနေ့ကျွန်တော်တို့ဖယားကြောင်းမှာလာကြတယ်။ကျွန်တော်ရဲ့စိတ်နှလုံးကိုဖယားကချိန်ပါတယ်။ကျွန်တော်ရဲ့စိတ်နှလုံးကိုဖယားကချိန်ပါတယ်။ဒီနေ့ကျွန်တော်တို့စိတ်နှလုံးအတိုင်းလာမဲ့အနာကငါးနှစ်မှာဖယားကောင်းချီးပေးမှာဖြစ်ပါတယ်။ဟာလေလုယာ။ฮาเลลูยาสิ่งนั้นลูกผู้ฉิ่งต่อพะยาเลยจมรอวุธดีกว่าฉิ่งต่อพะยาหมอกูจมรอมูยากว่าแลฉิ่งต่อพะยาหมอกูสิ่งนั้นลูกผู้ฉิ่งต่อพะยาทิขินဖြစ်เลยฮาเลลูยา
ဟာလေလုယာဒါကြောင့်ဘုရားသခင်ရဲ့ကုန်ကျစ်ဆိုတော့ကျွန်တော်တို့ချီးမွမ်းကြရအောင်အနာဂတ်မှာဒီပုံစံမဖြစ်ချင်တော့ဘူးဒီထက်မကဘုရားရဲ့အသွင်တော်ခံခြင်းနဲ့ဒီထက်မကပေးကမ်းခြင်းနဲ့ဒီထက်မကတိုးတက်ခြင်းနဲ့ဝိညာဉ်ရေးစီးပွားရေးပညာရေးဆိုလို့ရှိရင်ဆာလန်တခုမြောက်တော့ဆာလန်ကျွန်တော်အလုံးအလုရပါတယ်နော်မတရားတော့သူတို့တိုက်တွန်းခြင်းတို့မလိုက်လူဆိုးတို့လန့်တို့မရမနေမတရားတော့သူတို့စီဝင်နဲ့မထိုင်ဖရာသာရဖရာရဲ့တရားတော်နဲ့နေညာမပြတ်သာရဖရာရဲ့တရားတော်ကိုနေညာမပြတ်ဆင်ခြင်အောင်မိတော်သူသည်မင်္ဂလာရှိ၏ထိုသူသည်မျက်နှာမှစိုက်တော့အပင်နဲ့တူတယ်ပြုလေတပြတ်မှအောင်တယ်ဟာလေလုယာဒါပဲကျမအမြဲပြောတယ်ယောရှုတိ၈ထိုပညတိကျမ်းစာ၌ရေးထားသမျှတိုင်ကျင့်မိဟုအဆောင်လျှောက်ချက်လုံးမှာကျမ်းစာကိုမဖတ်မရွတ်ပဲမနေဟာလေလုယာဖတ်လဲဖတ်ရမှာလေရွတ်လဲရွတ်ရမှာဟာလေလုယာအလွတ်လဲချက်ရမှာဒီတိုင်းပဲနော်ဒါကြောင့်အနာကတ်မှာခမရတငယ်ချင်းတဲ့စာတင်းနဲ့တော့မပြိုင်နဲ့စာတင်းနဲ့တော့မပြိုင်နဲ့စာတင်းနဲ့ငါဆိုတဲ့မမနာနဲ့ပြိုင်လေပြိုင်လေခမားကအောက်ဆုံးမှာရောက်လေရောက်လေဖြစ်မှာဖယားကိုချစ်လေချစ်လေချီးမွမ်းလေခမားကဖယားကအချိန်တန်တဲ့ခါမှာချီးမြောက်လေချီးမြောက်လေဖယားရှင်တို့ဘုန်းကြီးပါစေဒီနေ့ကျွန်တော်တို့အတ္တနဲ့မာနနဲ့ငါလို့ရတယ်ငါပြော့ရတယ်ငါပဲဆိုရဟာလေအနာကတ်မှာကြည့်ပါတကယ့်ဝန်းနေဆရာကြီးဖြစ်လာမှာဖြစ်ပါဒါကြောင့်ဒီကနေ့ကျမတို့အသက်တာမှာဖယားသခင်ပါအလိုရှိလေလို့ကျမတို့စကားပြောကြရအောင်။အိုးဒီနေ့အဲ့ဒီစကားကိုကျွန်တော်ပြောမိတယ်။အဲ့ဒီအလုပ်ကိုကျွန်တော်လုပ်မိတယ်။ဖယားခင်ခွင့်လွတ်ပါလို့နောက်တရဖူးတဲ့လူရှိသလား။ရှိသလား။လက်ထောင်ပေးပါ။လက်ထောင်ပေးပါ။တန်ရှင်တော်ဝိညာဉ်တော်ရဲ့လူတွေဟာဆုံးမခြင်းကိုခံရတယ်လို့ယောမဩရစာမှာပေါ်ပြတာ။နောင်တရဖို့တော်မတိတော်မဲနဲ့တောက်လျှောက်ကိတ်မရှိပဲနဲ့မီးပွိုင်မရှိပဲနဲ့ရှောက်လန်းတဲ့လူကဝိညာဉ်လူမဟုတ်ဘူးဒီနေ့ကျမတို့ဝိညာဉ်လူနော်ဝိညာဉ်လူဖယားသခင်ရဲ့သားသမီးတွေဖြစ်လာပြီဆိုတော့ဝိညာဉ်တော်မရှိပဲနဲ့ကျမတို့အသက်ရှင်လို့မရဘူးဟာလေလုယာရေထဲမှာရှိတဲ့ရေတတဝါဟာငါတကောင်ဟာရေမရှိပဲနဲ့သူကကြာကြာအသက်မရှင်နိုင်ဘူးကုန်းတတဝါဆိုလို့ရှိရင်လည်းလေမရှိပဲနဲ့အသက်မရှင်နိုင်ကျမတို့ဖယားသခင်ရဲ့သားသမီးဝိညာဉ်လူတွေဟာဝိညာဉ်တော်နဲ့မမွေ့လို့ရင်ဘလို့မှအသက်မရှင်နိုင်ကျမတို့ပြောမှဆိုမှအမှန်ပြောတယ်လို့ထင်တဲ့အရာတောင်မှဖယားသခင်ကမင်းပါဖြစ်လို့အဲ့ဒါပြောတာလေတရက်မှအချိန်မြောက်များစွာဆုံးမခြင်းခံရတယ်ဖယားရှင်တပည့်ပုံကြည့်ပါစေထိုကဲ့သို့ဆုံးမခြင်းတုံတင်ခြင်းကိုခံရတော်သူတွေဟာဖယားသားဖြစ်တယ်ဟာလေလုယာတခါမှလည်းဆုံးမချင်းလည်းမခံဘူးပြောချင်တာလည်းပြောတယ်တောက်ချင်တာလည်းတောက်တာပဲလုံချင်တာလည်းတဆုတ်ထုတ်လုပ်တာပဲတခါမှလည်းဆုံးမချင်းမခံဆိုဘသူသားလဲစာတန်တာကိုဖရားဘယ်တော့မှမဆုံးမဘူးကျမတို့လည်းကျမတို့အသားသွင်းမဟုတ်တဲ့လူသွားဆုံးမမလားကျမအသားသွင်းမဟုတ်တဲ့လူကိုသွားဆုံးမရင်ကျမကနော်ခမရအသားသွင်းမှာမဟုတ်တာခမရနဲ့ပါဆိုင်တယ်လေလို့လာပြောပါဒါကြောင့်ကျမသားသမီးမဟုတ်ရင်ကျမဆုံးမမှာမဟုတ်ဘူး။ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုဆုံးမတယ်။ဘာဖြစ်လို့လဲ။ပူပြီးတော့တန်ရှင်းစေခြင်းလို့ဖြစ်တယ်။ဟာလေလုယာ။လူအပေါင်းတို့ဒီကဲ့တင်ခြင်းတို့ရောက်ပြီးတမန်တော်ကိုသိစေကြ။ဘုရားသခင်အလိုတော်ရှိတယ်။သင်တို့အပြစ်တည်နေတော့အစင်ရှိတော့လဲကပလာလိုနေတော့လဲမိုးပွင့်ကဲ့သို့ဖြူစင်စေမည်။လူအပေါင်းတို့လို့ပြောတဲ့ခါမှာအစ်တန်းရှိလား။မရှိဘူးလူတိုင်းလူမျိုးတိုင်းလူဖြူလူမဲဘယ်တိုင်းနိုင်ငံမဆိုအပြစ်ရှင်လာခဲ့မင်းအပြစ်ကိုငါဆေးကြောပေးမယ်ဟာလေလုယာပြန်မဆေးကြောပေးတာလေဒီနေ့ယေရှုခရစ်တော်ဖျားတော်စခတ်ထဲမှာမွေးလာပြီမွေးလာတာနဲ့အပြစ်ဆေးကြောသွားတာမဟုတ်ဘူးကာရီကုန်းပေါ်လက်ဘွားကတိုင်မှာဆေးကြောသွားတာဖြစ်တယ်ဟာလေလုယာအဲ့ဒီအရာကိုဝန်ခံတော်သူဟူတာညဖြောင့်မတ်တော်သူဖြစ်တယ်အာဗြဟံကိုယုံကြည်ခြင်းအဖြစ်ဖြောက်မှတ်ခြင်းလို့သတ်မှတ်ခြင်းဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့လည်းယုံကြည်ခြင်းအဖြစ်လွန်ခဲ့သောအနှစ်ပေါင်း2000ကျော်မှာယေရှုပြုခဲ့သောအမှုရာအဖြစ်နော်ကျွန်တော်တို့ဖြောက်မှတ်ရာကိုရောက်တာဖြစ်တယ်ယေရှုကနောက်တစ်ခေါက်နောစခွက်ထဲမှာပြန်မွေးလာမှာမဟုတ်ဘူးကျွန်တော်တို့နှလုံးသားထဲမှာပဲမွေးချင်တာဖြစ်တယ်ဟာလေလုယာယေရှုမွေးလာပြီးမှကျွန်တော်တို့အသက်ဘယ်လိုရှင်ရမလဲ
ကဲတင်ချင်းမှာရပ်တက်လို့မရဘူးကဲတင်ချင်းမှာရပ်တက်ရင်လဲသွားမှာဖြစ်တယ်စပင်းစီးပြီးတော့စပင်းစီးပြီးတော့ဒီတိုင်းရပ်လို့မရဘူးစပင်းစီးရင်ကျွန်တော်တို့စပင်းပေါ်တက်ပြီးဆိုတော့ဖို့ပဲဖြစ်တယ်ဟာလေလုယာအဲ့လိုပဲကဲတင်ချင်းမှာတော့ကဲတင်ချင်းအထီတော့လူတိုင်းလူတိုင်းဘယ်လိုအစင်တမ်းပဲဖြစ်ဖြစ်ဘယ်လောက်အပြစ်ဂျိုးကတ်နေပါစေနော်လာခဲ့ရတယ်ဖယားသခင်ကလုံးဝဆေးပေးမယ်ဟာလေလုယာယေရှုအသွေးတော်အပြည့်ဆေးပေးလိုက်ဆေးကြောချင်းကိုခံပြီးပြီဆိုတာသိပြီးပြီဆိုလို့ရှိရင်တော့ဆေးကြောချင်းကိုနေ့တိုင်းခံပြီးတော့ဖြောက်မစွာနေ့တိုင်းအသက်ရှင်ဖို့ဖယားခင်အလိုတော်ရှိပြီဟာလေလုယာအဲ့ဒီခါမှာတော့ဖယားသခင်ကကျွန်တော်ယုံကြည်သူများကိုအစ်စ်တန်းလေးတွေထားပေးပြီဆိုတာကိုကျွန်တော်တွေ့ရပါတယ်ဘုရားရှင်သခင်ပုံချေပါစေฮาเลลูยาสกานาทลูเตียวมาตั้งหยอกရှိတယ်ဆိုပါတော့လူတယောက်ကတန်းတရားချမ်းသာတယ်ဆိုပါတော့တယောက်ကတော့အရက်တောက်မဲမူးမဲเนาะအင်တော်မဂယုမဆိုင်ဘူးအဲ့ရင်လက်တကားမပိတ်ပင်းနဲ့အိတ်မဲဟုတ်တယ်မလားအိမ်ဘူးကိစ္စလက်ဂယုမဆိုင်ဘူးတားတယောက်ကတော့အရန်လိန်ပါမဲမိဘကိုလည်းယူတင်မဲဂယုဆိုင်မဲဆိုရင်အဲ့ဒီတန်းမြောက်ထက်ကဘသူ့ကိုအမွေပေးမလို့ထင်လဲဘသူ့ကိုအမွေပေးမလို့ထင်လဲအဲ့ဒါတမားအမွေပေးမလားမပေးပါဘူးအဖေအမေစကားကိုနားထောင်ပြီးတော့နေ့စဉ်အသက်တာမှာဖြောက်မတ်စွာနေတော့သားကိုအတင်းမှာဖြစ်တဲ့ဖျားရှင်တော်ရဲ့ပုံကြည့်ပါစေဒါကြောင့်သားမှရင်အမွေခံရမယ်တိုးတော်လည်းပဲအယွယ်မရောက်တဲ့သားကဘယ်တော့မှအမွေမခံရဘူးလို့ကျန်စကားပြောပါတယ်ကျမတို့ဘယ်လိုအယွယ်ရောက်မလဲနော်ကျမလည်းအသက်50ရှိဘလို့အရွယ်ရောက်မလဲအရွယ်ရောက်လို့ကြော်တောင်ကြော်ပြီးပြီမဟုတ်လားဒါပေမဲ့ဝိညာဉ်ကြီးရမှာကအရွယ်ရောက်ချင်မှရောက်မှာလေကျမအရာအော်ရာတခုပြောပြမယ်နော်စိတ်လည်းမကောင်းဘူးကျမအတွက်သူများအတွက်မဟုတ်ဘူးကျမတို့လွန်ခဲ့တဲ့အာ၄နှစ်နီးပါးတုန်းကပေါ့နော်၃နှစ်ကျော်တုန်းကပေါ့ပုံမှန်အစာချောင်ဆုတ်တောင်းကြတဲ့အခါမှာနော်လူတယောက်ကိုကျမအန်အော်ဆရာလူတယောက်ကိုတွေးလိုက်တယ်။သူကကျမကဲတင်ချင်းစိတ်ချမှုရပြီးမှကျမဘောနီကန်ဖြစ်ပြီးမှပြောင်းလဲပြီးမှနှစ်ပေါင်း20လောက်ကြာပြီးမှပြောင်းလဲလာတဲ့လူတယောက်ဖြစ်တယ်။အဲ့ဒီမျိုးသမီးရတယ်။ဒါပေမဲ့ကျမထက်သူကအများကြီးရင့်ကျက်နေတယ်။ဟာလေလုယာနော်အရှက်ရင့်ကျက်တယ်။သူကရပေါင်း40တောင်အစာချောင်ဆုတောင်းပြီးပြီတဲ့။ကျမသူ့ထက်နှစ်ပေါင်း20ဆောပြီးတော့ပေါ်နေကဖြစ်လာတာအခုသက်သက်ရပုံ40အစာရှောင်ဆုံးမတောင်းဖူသေးဘူး तू ကအမေရိကန်မှာလုပ်ငန်းရှင်လည်းဖြစ်နေပြီချမ်းသာတဲ့လူတောင်ဖြစ်နေပြီ तू လည်းအောက်မှာအလုပ်တမားမြောက်များစွာရှိတယ်အဲ့ခါမှာကျမစဉ်းစားလာပြီ तू ထက်ကျမကကဲတင်ချင်းရတာဘယ်လောက်စောလဲအနည်း20စောတယ်ကျမအနည်း20အရွယ်လောက်ဖြစ်ပြီးမှပဲ तू ကဘွန်ကန်ကဲတင်ချင်းရတာဒါမဲ့ကျမထက်သူကအများကြီးရင့်ကျက်နေပြီရင်ကျက်နေတော့ဘာဖြစ်လဲချမ်းလဲချမ်းသာတယ်ဟာလေလုယာကျမတို့ရင်ကျက်ဖို့လိုလားမလိုလားလိုတယ်အရန်လိုတယ်ရင်ကျက်ဖို့ဆိုတဲ့ခါမှာကျမတို့ဘာနဲ့ရင်ကျက်မလဲဖခင်ရဲ့နှုတ်ကပတ်တော်နဲ့ပဲရင်ကျက်မှာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြမှုကိုလိုက်နာဆောင်လျှောက်ခြင်းအဖြစ်တာလေကျမတို့ကရင်ကျက်မှာဖြစ်တယ်ဖခင်တော်ပြုံးချပါစေဒီတိုင်းနဲ့တော့ကျမတို့ကရင့်ကျက်မှာမဟုတ်ဘူးဆိုတော့ကျွန်မပေါ်ပြချင်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အစည်းအဝေးလည်းရှိတယ်ဆိုတော့ညကြီးတရားမဟောတော့ပါဘူးအဲ့လိုရင့်ကျက်လာတဲ့အတ္တတာဖြစ်တဲ့ခါမှာနော်ကဘာဦးကျအခန်းကြီး30အငယ်1ကိုကြည့်တဲ့ခါမှာယာကုပ်ဟာသူ့ဦးလေးလာပါစီမှာနှစ်ပေါင်း20ကျော်ကျုံခံတယ်ကျုံခံပေမဲ့တစ္ဆာရှိတယ်အင်မတန်မှချမ်းသာကြွယ်ဝပြီးတော့မှတော်ရင်စိတ်တည်နဲ့ကြုံမရနဲ့ကလေးတငယ်တွေနဲ့ပြန်ထည့်လာတဲ့ခါကောင်းတင်တမန်မြောက်များစွာကယာကုပ်ကိုကြိုဆိုနေပါလေ။ဘာဖြစ်လို့ကောင်းတင်တမန်မြောက်များစွာကကြိုဆိုတာလဲ။ဘာဖြစ်လို့ကောင်းတင်တမန်မြောက်များစွာကယာကုပ်ကိုစောင့်ရှောက်တာလဲ။ဖယားသခင်ရဲ့သားဖြစ်လို့ဖြစ်တယ်။ဟာလေလုယာ။အရွယ်ရောက်တဲ့သားစကားနာထောင်တဲ့သားကျွန်တော်ကောင်းကင်တမန်သူ့ကိုစောင့်ရှောက်ဖို့ရအတွက်အစစ်တက်ရောက်လာတယ်ဆိုတာကိုတွေ့ရပါတယ်။တေပြေအောရဆအခန့်ကြီးတဲ့ငယ်14ကိုကြည့်တဲ့အခါမှာလဲကောင်းကင်တမန်များဟာကဲတင်ချင်းကိုရောက်ပြီးတော့အမွေခံလက်တတော်သူတွေကိုစောင့်ရှောက်ဖို့ရအတွက်အစေခံနံဝိညာဉ်များဖြစ်ကြတယ်လို့ဖော်ပြထားပါတယ်။ပြီးတော့အေဖေအောရဆကိုကျွန်တော်ကြည့်တဲ့အခါမှာလဲနော်
ဝိညာဉ်တော်ကကျမတို့ကိုစောင့်ရှောက်တဲ့အခါမှာထိုဝိညာဉ်တော်ကိုစိတ်မနာစေကြမယ်လို့ဖော်ပြထားပါတယ်။နော်။အေဖက်ခန်းကြီးလေးကိုကျမတို့ကြည့်တဲ့အခါမှာတွေ့ရပါတယ်။ဒါကြောင့်ဒီကနေ့ကျမတို့ born again ဖြစ်ပြီးပြီဆိုရင်လည်းကျမတို့တယောက်ထဲနေတာမဟုတ်ဘူး။ hallelujah ။အနာမှာကောင်းကင်တမန်ကြီးတတ်တော်နဲ့ကျမတို့နေရတာဖြစ်ပါတယ်။တန်ရှင်တော်ဝိညာဉ်တော်ကကျမတို့ကိုအမြဲတမ်းစောင့်ရှောက်နေပါတယ်။ဥပမာကျမကဒီမှာချီတစ်ခုပေးပြီးတော့ခွေးချီတစ်ခုပေးပြီးတော့ကျမဖခင်เจ้ามาလာလို့ရှင်ကျမအနားမှာထိုင်တဲ့ခြံမှန်ကခံနိုင်မှာမဟုတ်ဘူးစအားနာလေးဆရာမကြီးပါပါနာတာလေးအင်ဂျီကြည့်ပြီးတော့ခွေးချီပေးတာတွေ့တော့ဂျေစုပြီးတော့ဒီအင်ဂျီတော့သွားပို့ပစ်လိုက်ပါလို့ပြောမှာလေဒီနေ့ကျမတို့အသက်တာမှာညစ်ညူးနေတယ်မကောင်းဘူးဆိုရင်ကျမတို့အနည်းအနားမှာရှိတဲ့လူတွေကိုလည်းကူးဆက်တယ်လူတွေအစိတ်ဝိညာဉ်ကိုအလိုလိုသွားညစ်ညူးခိုင်းတယ်ဒါကြောင့်ကျမတို့အသက်တာတန်ရှင်းဖို့လိုလားမလိုလားလိုတယ်ကေတင်ချင်းနာမရတတ်မဲနဲ့ကေတင်ချင်းကနဲ့ရှောက်လန်းဖို့နေ့စဉ်နဲ့မြတန်ရှင်းတော့အသက်တာနဲ့ကျမတို့ဖခင်ကိုကြောက်ရွံ့ယိုတည်ပြီးတော့ဆူတောင်းခြင်းနဲ့ကျမတို့သွားတဲ့ခါမှာဖခင်သခင်ကတန်ရှင်းတဲ့လူတွေကိုအထူးကွယ်ကပေးမှာဖြစ်ပါတယ်ဟာလေလုယာမတန်ရှင်းတဲ့လူနာမှာလေကျမပြောပြမယ်ကျမတို့ဟိုဘာလို့ရဲ့ဟိုစာရောက်ပါနော်ဒီမှာလာတရားဟောသေးတဲ့ဟိုတနှစ်တုန်းကနော်သတင်းကောင်းဖြစ်ချက်အတင်းတော်ကနေလာတာလေမြန်မာပြည်ကနေလာပြီးတော့ဒီမှာတောင်းတရားလာဟောသေးတဲ့ဆရာအနာမေမမတ်မီတော်မပြောတတ်တော့ဘာလို့ရဲ့ရောက်ပါလေထထရဲ့ဦးလေးနော်သူကရှင်ကျုံကသူလာပြီးတော့ဒီမှာတရားဟောတဲ့ခါမှာနော်ကျမလည်းသူဆင်မသွားလေပြီးတော့မြန်မာနဲ့ဆရာဘသူနဲ့ပြောင်းလဲလာလဲပေါ့တော်တော်လေးချက်မြတ်တဲ့ဆရာလေးပဲဆရာနဲ့ပြောင်းလဲလာလဲဆိုတော့အေးကြီးဆရာတို့နှုတ်လင်းနဲ့ပြောင်းလဲတယ်တဲ့ဟုတ်လားလို့အဲ့ဒီဟုတ်လေကဥတည်သွားပြီဘာဖြစ်လို့လဲဆိုတော့အဲ့ဒီဟုတ်လေကဖယားကတအသွုံပြူတာဒီဖလားမြို့နဲ့ဟာခါမြို့နဲ့ထန်တလာအထိလေသူ့အားဖြင့်လူတွေအယံပြောင်းလဲလာတကယ်ပင်တော့စတဲ့ဆရာကြီးဖြစ်တယ်ဒါပေမဲ့ခဏခဏလဲလာလေခဏခဏလဲလာပြန်ထားလေပြန်ဟောလေတရားကလည်းဟောတတ်သလားမမင်းနဲ့တက္ကိကဝိညာဉ်တော်ကအသွုံပြူချင်တာတက္ကိစုံစမ်းလို့ရှိချင်ကိုတော့ဦးလေးကမခံဘူးကိုရပြီးတော့အဲ့ဒီဘာလို့ရောက်ဖားနေလဲကျွန်မနဲ့ပြောတယ်အစ်မတားမှနှမျောဆရာကောင်းတဲ့ဆရာလေးနော်ကျွန်မတို့ဖယားတခင်ရဲ့သားသမီးဖြစ်ပြီးမှလေခဏခဏလဲပြီးဆိုလေဖယားကအကြကြမထားဘူးဆိုတာတိရဒါကြောင့်ကျမတို့လောကမှာလည်းကောင်းကြည်လည်းရမယ်အဆက်လည်းနည်းနည်းရှည်ချင်တဲ့ဆိုရင်ဖယားသခင်ရဲ့စကားကိုကျမတို့နားထောင်ကြရအောင်ဟာလေလုယာဟာလေလုယာဖယားသခင်ဒီကနေ့ကျွန်တော်ကိုဘုန်းတော်ထင်ရှားဖို့ရအသုံးပြုပါကျွန်တော်ဘာမှမတတ်နိုင်ပါဘူးကေတင်ချင်းတော်ရတယ်မရင်ကျင့်နိုင်ဘူးကျွန်တော်ကိုမအစပါဖယားသခင်တတ်နိုင်ပါဟာလေလုယာကျမတို့မှာဆန္ဒရှိတယ်ဆိုရင်ဖယားသခင်တတ်နိုင်ပါဒါကြောင့်ဒီနေ့အချိန်ကာလကိုရွေးနှုတ်ဖို့အခုခေတ်ကာလကျအစ်မတမဆိုးသွန်းလာတယ်နော်ကျမတို့ဆိုတယ်လီဖုန်းတောင်းဒီလိုကင်ဖို့လုံးဝမစင်စားဘူးတယ်လီဖုန်းတောင်းအိုင်ဖုန်း5D 6D ကျမတို့မပြောတတ်ဘူးနော်အမျိုးမျိုးကင်ကြတယ်ကျမတို့တိုးတက်လာတယ်ကွန်ပျူတာလည်းကင်တက်ကြတယ်တိုးတက်လာကြတယ်ဒါနဲ့ကျန်းစာကတော့နောက်ဆုံးသောကာလဖြစ်တယ်ဆိုးရုပ်တဲ့ကာလဖြစ်တယ်အချင်းကာလကိုရွေးနှုတ်ပါပေါပေါတန်တန်မနေပါနဲ့ပေါပေါတန်တန်မအိပ်ပါနဲ့ပေါပေါတန်တန်မစားပါနဲ့ကျမတို့ကိုပြောပါတယ်ကျမတို့ဘယ်လိုအချင်းကာလကိုရွေးနှုတ်မလဲကျွန်တော် born again ဖြစ်ပြီလားနော်ကျွန်တော် born again ဖြစ်တာကြာရက်သားနဲ့မရင်ကျက်နိုင်သေးတာလားနော်ကျမကလည်းအစပေါ့ပြန်ပြီးတော့ကိုယ့်ကိုယ်ကိုစဉ်းစားကြရအောင်ပြန်ပြီးတော့ဘုရားသခင်ဆီမှာတိုးဝင်ချင့်ကပ်ကြရအောင်နော်ဟေရောမင်းကြီးဟာသူ့တိုင်းပြည်မှာနော်ယေရှုမွေးဖွားလာတာမရလိုက်ဘူးအဝေးကြီးမှာရှိတဲ့လူတွေကရလိုက်တယ်တခါတလေကျမတို့အသင်းတော်မှာခရုစိတ်လုပ်တယ်မဟုတ်လားခရုစိတ်လုပ်တယ်တခြားအသင်းတော်ကနေလာပြီးတော့ born again ဖြစ်သွားတယ်ဒီကလူတွေက born again မဖြစ်ဘူးအလုံးများသလိုလိုဘာလို့လို့ဘုံဝင်ဒီဝင်နဲ့ကျမတို့လုတ်တဲ့ချိန်မှာသူများကဲတင်ချင်းယူသွားပြီနော်ကျမတို့တောင်းဝင်နဲ့ဟာထောင်ကြီးနဲ့ကုန်ပြီးတော့မှဟာအသင်းတော်မှာဘာကျိုးရှိတာလဲကျမတို့အတွက်လုပ်တာမဟုတ်ဘူးလားဟာလေလုယာမနာမကြီးနဲ့ကျွန်တော်ရက်ကိုရမယ်ဟာလေလုယာကျွန်တော်ရက်ကိုရမယ်
ဒီတခါခိုးဆိတ်ရှင်တော့ကျွန်တော်ရမယ်လို့ကျွန်တော်တို့ဖန်ကန်ကြရအောင်ဟာလေလုယအဲ့ခါမှာဘုရားသခင်ကအန်အောပွဲကျွန်တော်တို့ကိုဝိညာဉ်ရေးမှာကောင်းချီးပေးမှာဖြစ်တယ်ဝိညာဉ်ရေးမှာကျွန်တော်တို့ခရိယာတက်တာမှာနတ်ဆိုးမကိုးကွယ်တော့ဘူးဗုဒ္ဓဘာသာမကိုးကွယ်တော့ဘူးเนาะဒါကြောင့်ထာဝရဘုရားကိုကိုးကွယ်တဲ့အတွက်ကြောင့်ထာဝရဘုရားကိုကောင်းကောင်းကိုးကွယ်ဖို့လိုတယ်ကောင်းကောင်းကြောက်ရွံ့ဖို့လိုတယ်เนาะကောင်းကောင်းလေးဖြောင်းမဖို့လိုတယ်ကျချင်းတွေပုံကြည့်ပါစေเนาะကျမတို့အလုပ်ထဲမှာလေလက်ကျင်ခံလုပ်ကြတယ်မနေ့ပိုင်းမှာလေလက်ကျင်ခံလုပ်ကြတယ်မလုပ်ချင်လဲလုပ်ရလုပ်ချင်လုပ်ရတယ်ဒီလိုအဲ့လိုလုပ်ခိုင်းတယ်အဲ့လိုပြန်လုပ်ရဒီလိုပြန်လုပ်ခိုင်းတယ်အဲ့နဲ့ကျမတို့အတတ်နိုင်ဆုံးလုပ်ပါတယ်လုပ်လဲလုပ်တတ်ပါတယ်ဒါပေမဲ့ကျမတို့ဗီယက်နမ်အဖိုးကြီးတို့ဘယ်လိုလုပ်လဲဆိုတော့လေအဲ့လိုလုပ်တာလေအဲ့ဒါကျမတို့ကြည့်ပြီးတော့လေအားကြောင့်ပါချောင်းသူအဲ့လိုလောက်တာလေသူမြတ်ဒီလိုဒီလိုမြောက်တဲ့ဒီလိုလောက်တဲ့ဥစ္စာကိုသူကအဲ့လိုလောက်တာပါချောင်းအဲ့လိုလောက်တာလေလို့ကျွန်တော်စဉ်းစားတယ်နောက်ဆုံးမှတော့အော်သူကပုဒ္ဒဘာသာနော်သူကပုဒ္ဒဘာသာကနဲ့လာလို့အကျင့်ဖြစ်သွားတာအကျင့်ဖြစ်သွားပြီးတော့လင့်ကျင့်ခတ်လောက်တာတော့မသူဖျားရှိခုတ်တယ်လို့လုပ်နေတော့တာနော်တို့ရလေလက်ချင်ခံသူများဒီလိုလို့ဒီလိုမြောက်တာကိုသူကဒီလိုလောက်တာတခြားစီပဲเนาะပါခုလို့လေဆိုတဲ့ခါမှာဩသူကဗုဒ္ဓဘာသာကနဲ့လာတယ်ဆိုတော့သူဖျားရှိခိုးတာသူအချင်းကမပြောင်းနိုင်တာဖြစ်တယ်အဲ့လိုပဲကျမတို့ဟောဗာလေပေါနကင်းဖြစ်ရင်တောင်မှပေါနကင်းကလေးတော့ဖြစ်ပြီးတော့ပွေချွေးကလေးတော့ဖြစ်ပြီးတော့အရင်တော့ကမယုံကြည်သူဖြစ်တော့ကအချင်းတွေကအခုတက်ခဲ့ဆွဲကတ်နေတာကျမတို့ကိုအဲ့ဒီအရာတွေကကျမလည်းအရန်ကိုဖြေဖြောက်ဖို့စ조사တယ်ဖျားရှင်တွေပုံကြည့်ပါစေအဲ့ဒီလူဟောင်းယောဂအခန်းကြီး6ငယ်6မှာလူဟောင်းရဲ့အကျင့်ကိုချွတ်ပယ်ရမယ်ဟာလေလုယလူဟောင်းအရုံနော်ယုတ်တုံစကားနဲ့ဆိုအရုံနော်အဟောင်းမကောင်းတဲ့အရာဘာဖြစ်လို့ရှိတာလဲမငါလို့လားအေးအရုံပေါ်အရုံနူကျမတို့ထားခဲ့တယ်ဗောလားထားခဲ့ရမယ်တဲ့ဟာလေလုယာတကယ်ခမရဘွန်ကင်မန်နက်စ်ကိုရင်အထောဘောဟာလေလုယာအထောဒုံဖျားဟုတ်လားကျမတို့အရုံမဟုတ်တော့ဘူးငါအရုံမဟုတ်တော့ဘူးဆိုပြောလေအသက်တာကြတော့အရုံဘောအရုံလို့ပဲဖြစ်နေတယ်။အဲ့ဒီအရုံကိုလေဟောင်းတော်စပည့်ကြီးကိုဟောင်းတော်တည်ဘူးထဲမှာထည့်ရမှာ။အတ္တောစပည့်ကြီးကိုအတ္တောစီတည်ဘူးထဲမှာထည့်ရမှာ။ဟာလေလုယာ။ဘုရားသခင်ကကျမတို့ကိုလေအတ္တောစပည့်ကြီးကိုပေးချင်တာ။ပေးချင်တယ်ဒီ။ဟာလေလုယာ။ကျမတို့ကအဟောင်းကြီးပဲတည်ဖို့အဟောင်းကြီးကိုခံနေတော့ဘလို့မှအတ္တောစပည့်ကြီးကိုမဝင်နိုင်တာဖြစ်တယ်။ဒီနေ့အတ္တတော်စပည့်ကြီးဒီဟူတော့တခင်ယေရှုခရစ်တော်ဘုရားဝိညာဉ်တော်ကကျွန်တော်နှလုံးသားထဲမှာပဲမွေးချင်ပြီဟာလေလုယာပင့်လင်မျိုးမှာတော့မမွေးချင်တော့ဘူးတဲ့ဒီနေ့ကျွန်တော်တို့နှလုံးသားထဲမှာမွေးချင်ပြီဟာလေလုယာဟာလေလုယာကျွန်တော်တို့ဖိတ်ခေါ်ကြရအောင်အယောက်စီတိုက်ကိုဘုရားရှင်ကောင်းချီးပေးပါစေ